မင်္ဂလာပါရှင်။2020ပြည်နှစ်မတ်လ10ရက်နေ့အတွက်မိုးလေဝသနဲ့ဇလားဘီယာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလားဘီယာညွှန်ကြားမှုသတင်းဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်ချင်းတွေများမှာကချင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမတ်လရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးကျန်တိုင်းဒေသကြီးနယ်ပြည်နယ်တို့မှာမတ်လရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့ရလိုက်ထူကြတဲ့နေ့ပူချိန်များမှာချောင်မြို့မှာ40ဒီဂရီစင်တီဂရိတ်၊ဘောလဲခဲမြို့မှာ40ဒီဂရီစင်တီဂရိတ်နဲ့ဖမ်းမြို့နယ်တိမ်စီရဲမြို့တို့မှာ39ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။ဒီကနေ့နေ့လဲတနအိခွဲချိန်မူလဝတာကျူတို့မှာဖမ်းယူရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အတောင်ပိုင်းတို့မှာတိမ်နေငယ်ဖြစ်တွနေပြီးကျမင်္ဂလာပင်လယ်ော်မှာတိမ်ကင်းစစ်တလောက်ရှိနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်နေငယ်မှာတိမ်သင့်တွေဖြစ်ထွန်းနေပြီးကြက်ဒေသတွေမှာတိမ်ကင်းစစ်တလောက်ရှိနေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသများမှာလေပြင်းရရောနေနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်ော်အခြေအနေမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်အတောင်ပိုင်းတို့မှာတိမ်နေငယ်ဖြစ်လို့နေပြီးကျန်မင်္ဂလာပင်လယ်ော်မှာအများအပြားတန်ရနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနေငယ်မှာအတင်းတင်းရှိပါမယ်။လှိုင်းမြင်မှာမြမကံရိုးတဲ့တစ်ချောင်းနဲ့ကဲလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီကန်ရှိနိုင်ပါတယ်။မနက်ပြန်နဲ့ဒီခမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနယ်တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်သိတဲ့ဖြစ်လို့မီချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်အေရဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားထင်ရပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဘီယာခမန့်ချက်များကိုတင်ပြပါမယ်ရှင်နဲ့ဒီတဝိုင်းအတွက်မနေ့ပြန်နနေ့ဒီခမန်းချမှာအများအပြည့်တန်ရပြီးအမြင့်ဆုံးပူချိန်မှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဒီတဝိုင်းအတွက်မနေ့ပြန်နနေ့ဒီခမန်းချမှာလည်းအများအပြည့်တန်ရပြီးအမြင့်ဆုံးပူချိန်မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတဝိုင်းအတွက်မနေ့ပြန်နနေ့ဒီခမန်းချမှာလည်းအများအပြည့်တန်ရပြီးအမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။
Now, Naya, Dra, Kamanja, Nidegaro, Nebiro, Sagana, Nidaji, Abai, Mandalina, Nidajine, Maguida, Nidajidoma, Ne Bugemia, Nenge, Dola, Naimare, Shinemi, Chene, the day, Eauri, Mia, Digane, Mimasa, Roje, Sunday, Dongenai, Dajaja, Aya, Mandalay, Mima, Toya, Nasato, Sidimida, Do, Yashinivare, Asova, Mia, Now, Naya, Dre, Nashi, Yemata, Nenge, Mida, Naidole, ရှင်မျိုးရဲ့ရင်းထဲသတိပေးမယ်360 cm အောက်မှာဆက်လက်တည်ရှိနိုင်ပါတယ်ရှင်။